ဘာမှလုပ်လို့ခရီးမရောက်ပါဘူးယဟန်တန်ကအဖြစ်နဲ့နေလဲပဲကံနဲ့ကံရဲ့အကျိုးကိုကောင်းကောင်းနားလဲမှာနေလို့ကောင်းပါတယ်ဒီသာသနာပြုတဲ့တရားတော်ကအဖြစ်နဲ့နေလဲပဲကံနဲ့ကံရဲ့အကျိုးကိုဖိုင်းနေမှာသာသနာပြုတတ်ပါတယ် ဘုရားဘာသာများကတို့တောင်ဟာလူဖို့ပဲလို့ဒီလိုထင်နေပါတယ်။ကံနဲ့ကံရဲ့အကျိုးတွေမှာဒါနတဲ့သီလကသာတယ်လို့ဆိုတာကိုတို့ဘဝမပေါက်ပါဘူး။ဘဝမပေါက်တော့ကံပြုဖို့မရှိမလင်းဘူး။ဆက်လဲရတယ်။ တရားပြောရတယ်ဒီလူဒီလာလူဒီလာဒီတော့မှအထိုက်လျောက်ပူတာရှမ်းတာကိုဘုံမမိမိဝါဒနာပါတာကိုလူရတန်းရတယ်ဒီသီလမပါဘဲနဲ့ဒါနကြီးပဲသွားနေလို့ရှိရင်ဘဝတောင်မှကောင်းကောင်းဥပဒိဘဝမရောက်နိုင်ပါဘူးတခါဘုန်းကြီးတို့ယဟန်တော်များမလဲပဲ ခေအားလျော်စွာစတတ်မှလို့ဘလို့ထင်ပြီးတော့စာကိုဒီသင်ရပါတယ်ပို့ချကြပါတယ်ခုနကသံဃာများရွတ်တဲ့ဂါထာထဲမှာသီလကိုအခြေခံပြီးတော့အထက်မတက်နိုင်ဘူးသာသနာတော်မှာသီလကအခြေခံဖြစ်တယ်လို့တရားဂါထာကခေလိုပဲလမ်းညွှန်နေပါတယ်ဒါကြောင့်ဘုန်းကြီးကျောင်းမှာ ဒီကြောင်းတိုက်၌စိတ်ကောင်းရှိဖို့ကပထမစိတ်မကောင်းမဲ့နဲ့ဘုန်းကြီးလုံနေတာတို့ကမှားတယ်ဘုန်းကြီးလုံချင်ရင်ကိုရင်သာမဏေယဟန်ပြုချင်ရင်ကုသိုလ်ရလို့တဲ့စိတ်ကောင်းကိုလက်တဲ့ထားမှာဖြစ်တယ်ဒါကြောင့်စိတ်ကောင်းရှိဖို့ကပထမစိတ်ကောင်းရှိပြီးတော့ဘာလို့ရမလဲခုနကဝုန်နိဒီလာပေါ့ ဒီနည်းဒီလာလေးစားဖို့ကဒုတိယပြီးတော့မှစေစားပြီးတော့စတတ်ဖို့ကြတော့ပထမ10ခုမြောက်ကြမှာစတတ်ဖို့လမ်းညွှန်ထားတယ်လူများမလဲပဲတလို့ပဲစိတ်ကောင်းရှိဖို့အမှန်တရားစားရတယ်လောဘကြီးတဲ့သူကလောဘကိုရောပြီးတော့နေအောင်ဒေါသကြီးတဲ့သူကဒေါသနဲ့သွားအောင် မမနာကြည့်တဲ့သူကမမနာတယ်မရှိသလောက်ကျင်းသွားအောင်သူတစ်ပါးကိုမနာလို့တာဝန်တိုးတတ်တဲ့သူကအိပ်ပါမစရိယခေါ်တယ်အဲ့ဒီအိပ်ပါမစရိယမရှိသလောက်ဖြစ်သွားအောင်ကျူးဆရရတယ်ဒါမှစိတ်ကောင်းကြည့်တယ်အဲ့ဒီကဟိုဘက်တော့လှူခြင်းလှူနိုင်ရင်လှူစွန့်ပြဲနိုင်ရင်စွန့်ပြဲမရှိဆင်းရဲတဲ့လူတွေပေးကနိုင်ပေးကဘယ်လိုသွားရပါလဲပြီးတော့မှတစ်ဆင့်တည်းပြီးတော့ဘာဝနာနဲ့နေရပါတယ် ရခုတော့ကအဲ့ဒီအစီအစဉ်ကိုနားမလဲကြနားမလဲတော့ဒီကနေ့ကံရဲ့အကျိုးပေးဖို့ကံရဲ့တတ္တိလိုက်ဖို့ဘုန်းကြီးပြောပြမယ်သင်္မတံသိမ်မွေ့ပါတယ်အမတံသိမ်မွေ့ပါတယ်ဒီကုသိုလ်ကံအကုသိုလ်ကံပြုကြရောပြုတော့ကဒီကံကပြုပြီးရင်ပဲချုပ်သွားတာပဲ ခုဘုန်းကြီးပြောနေတဲ့ကုသိုလ်စေတနာတွေနဲ့ပြောနေတဲ့စေတနာတွေဟာဖြစ်ပြီးပြည့်ဖြစ်ပြီးပြည့်ဖြစ်ပြီးပြည့်တရားပြန်သွားလို့ကြောင်းသွားတယ်ဆိုရင်ဒီစေတနာတွေဟာလေလုံးလုံးမရှိသလောက်ပျောက်သွားတယ်အဆက်ပြတ်အဆက်ပြတ်သွားတယ်ပြီးတော့ဒီစေတနာဆိုတဲ့ကံကဘယ်နဲ့လုပ်ပြီးတော့ဘဝတစ်ခု နောက်ဘဝမှာအကျိုးပေးနိုင်ပါမတော့ဒါအင်မတန်တန်တရားဖြစ်เสียအင်မတန်ယုံမှားเสียဖြစ်နေတယ်ပြီးတော့ကဟိုမနေ့တုန်းကတနေ့ကပြောတဲ့ကုသိုလ်ဇောအကုသိုလ်ဇောဇောဆိုတဲ့စကားအဟုန်ပြင်းတယ်တဲ့ပြင်စိတ်များလို့နဲ့မတူဘူးဆိုတော့အိပ်ပြောပြီးတော့နေတဲ့အခံဖြစ်တဲ့စိတ်တွေဟာဝိပ္ပစိတ်လို့ခေါ်ပါတယ်ဝိပ္ပစိတ်ဆိုတာရှေးကံအကျိုးပေးနေတာ
ကျမ်းစာအဖြစ်နဲ့အရှင်မဂ္ဂတပ္ပတို့ကသံဃာနာတင်းထားလို့တက္ကနောက်နောက်ပညာရှိတွေကထပ်ထပ်ထပ်ပြီးတော့နားလဲအောင်ကြိုးစားပြီးတော့ဒီအဘိဓိပြောထားလို့
ဘုန်းကြီးတို့လက်ထက်ကြတော့သိသိသွားပြီသိသိသွားပြီဒီစေရနာဟာဘဝသန္တရာမှာလိုက်လာဖို့သိသိသွားပြီအဲ့တော့ဘုန်းကြီးကလည်းဘုန်းကြီးတို့နားလဲတဲ့အတိုင်းပြောပြအောင်မယ်တဏ္ဍာနေတံကမ္မနာမနာမိရုဇတိသဗ္ဗတောသဝိသေတံမိတေတဝါဟိတမယံမိဝိပေစီတုံ တဏ္ဍာနေတတ္တဝါတို့တဏ္ဍာနိုင်တဏ္ဍံဆိုတဲ့ဥစ္စာယုတ်အစဉ်နံအစဉ်ကိုတဏ္ဍံပန္တာနလို့ခေါ်တယ်တဏ္ဍာနေတတ္တဝါတို့တဏ္ဍာနိုင်ဤတံကမ္မနာမကောင်းကောင်းဆိုးဆိုးအမျိုးမျိုးခံခံဟုခေါ်ရောဤစေရနာမျိုးသည်ဤတို့ဇာမနံအကြောင်းအားလျော်စွာချုပ်ပြောရသည်ရှိသော ตถาโตจึงแม้อุตตมอเชิงกุมอลงสงขะเป็นมะฉันชื่นเบ้นั่นนี่เราจะดีปี้ๆเปี่ยวๆอเนยอกอ๋องชุบเปี่ยวเปลี่ยนซี้ด้วยอฉีนี้ไม่ผิดชีชุบได้ชุบดอกยุคน่ะทุ่งสารเลยชุบไปชุบเปลี่ยนแล้วอฉีนี้เปี่ยวกว่าอ๋อมามาจังอ๋อเอ้อเดี๋ยวชุบถ่าတော့ไม่หุบป่าวดาใต้ซึ้งซะเสียก่อน ตาลีเตตังมิมิตวัฏฐามะเปตตาอังแท้สวาจิตเลตัตติอเนกูที่กามะปิสิพอตาลีเตตังมิมิตวัฏฐามะเปตตาอังแท้สวาจิตเลตัตติอเนกูมิเตตวาหิมะเกอมังอะยิงกัมโพตุนันจุฏฐะวิเวตาลิยิอิจุฏฐะจุฏเตจุฏติเมลุตุยะตัตติโกดีขันธะอสินเนมะนุ่งหนังมิรอตวา ဒီခန္ဓာအရှင်နဲ့တတ္တိကြံရစ်တယ်ဆိုလို့တယ်ဥပမာဒီမိဘတတ္တိအရှင်ရှိတဲ့မိဘတတ္တိအရှင်မရှိတဲ့မိဘဒါကိုမြင်ရမှာပေါ့တချို့မိဘတွေဘာတတ္တိဘာအရှင်မှမရှိဘူးသိသွားတာလေဒါတွေတမိတွေပေါ်မှာဘာအရှင်မှမကြံရဘူး တချို့မိဘတွေကတော့ကျွဲလွန်တာသွားရသွားတယ်သူ့အရှင်ကကြံရစ်တယ်အဲသူကဘုရုသားသူကဘုရုသမီးနဲ့အဲ့ဒီအရှင်ကြံရစ်တယ်ဒါတော့လူတွေနားလည်မှာပေါ့ဟုတ်တယ်ကြံရစ်တယ်တချို့မိဘတွေအရှင်မကြံရဘူးတချို့မိဘတွေအရှင်ကြံရတယ်ဟုတ်တယ်တနေ့တုန်းကဥပမာပြောတဲ့စัจ जा မင်းရဲ့အရှိန်ဟာသားပေါ်မှာကြံရစ်တယ်။ကောင်းကောင်းကြံရစ်တယ်။ဒီပြင်မူရှင်မင်းလာမဖြစ်နိုင်ဘူး။ဒီသားတော်ကြီးရှင်မင်းဖြစ်မှာပြေးကြတယ်။ဘာဖြစ်လို့အရှိန်ကြံရစ်တယ်လေ။အရှိန်ကြံရစ်တယ်။ဒီအရှိန်ဆိုတဲ့ဥစ္စာအကောင်းအထည်မဟုတ်ဘူး။အရှိန်တတ်တည်တယ်။ဒီတော့ခွန်ကြီးတို့ဒီအိပ်ပျော်ပြီးတော့နေတဲ့စိတ်တွေအိမ်မက်တော့မမက်ဘူး။အိပ်ပျော်ပြီးတော့နေတဲ့အခံဖြစ်တဲ့
ပါဘူးအဲ့ဒီစိတ်မျိုးလိုပဲတွားရင်လာရင်ဆိုနှံအဲမြင်းလို့မှုစိတ်တွေဖြစ်လိုက်ဘာသတိမှမကြမ်းရဘူးဘုနာဒီနာကိုလည်းခရုမဆိုင်ဘောင်းနားရင်ကြားလို့မှုစိတ်တွေဖြစ်လိုက်ဘာသတိမှမကြမ်းရဘူးမေမေရရရဖို့လို့ဘုန်းကြီးတို့တရားစာရေးပြီးတော့နားနေတရားဟောပြီးတော့နေ ไอ้กรรมมาคนน่ะก็ผิดแต่ซ้อศีรณาเนี่ยชุบตัวไปเมย์โลตัตติจันเย็ดไปได้เบลโลอัตตจันเย็ดโนอขွင့်ตื้นเนี่ยกรรมมาอจุเป้ผู้ยังตุจีก็ไม่เป้ไหนดูดันน่ะเลยถ้าบาตุจีเป้ไหนล่ะก็တော့มณีทุ่งก็ပြောတယ်กรุกันเออ ဒါအမှန်တမ်းကြီးကျယ်တဲ့စေတနာတွေမို့လို့ပြီးတော့ဒီမိဘကိုတတ်တယ်ဆိုတာမိဘရဲ့ဂုဏ်ကတပြင်းကိုမရှိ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 ဒီသာသမီအပေါ်မှာကျေးဇူးတွေအများကြီးရှိလို့မို့အဲ့ဒါကြောင့်အကုသို့ပြင်းထန်ရတယ်အကျိုးသူ့ကြီးကိုပေးတယ်အဝေစီကိုချတယ်ဇန်တရားတွေဆိုတဲ့ဥစ္စာလဲအမှန်တမ်းတမာတိကြီးကြီးမားမားနဲ့ရတာမို့လို့သူတို့ကြီးအကျိုးပေးတယ်ဒီနောက်ဘက်ကသူတို့ပဲအခွင့်ရတယ်ဒါနားလဲပါနော်
ตะหลอมจี้เจ๋ได้กุตุฤเจ้าอปองอติอขွင့်กองอขากองจี้ไปတော့เอริยะกันอโจเปวยันคนน่ะก็พ้นนี้โตขันธาอสินมาตัวเนี่ยตัตติโหมยกหนังไปတော့ฉုပ်ตัวบาเด้ตันตานนี่ตัตตวะโตตันตานน่ะอีดังกัมมานามะก้องๆซูๆอมุญโยคันกัมพุขอโยอีสีระนามโยติ นิโรธมานังอาจารย์อาลิยสวาฉุญญาติสิโดตัปปะโนจึงแม้อุตตมอเชิงกงอองลุงสงกะเวมะฉันชื่นเบะนะนิโรธสติปิปิเปี่ยวๆอเนยอกอองฉุบเปี่ยวเปียสิเลอเชิงนี้มะเพ็จจาจีตมยามีอาจารย์ตื่นอยู่อขွင့်ละยอยาอเชิงกาไนตมยามีอาจารย์ตื่นอยู่อขွင့်ละยอยาอเชิงกาไนวิเมสีตองไซยาจุกุเปยิงกา ดาวิเตตังนิมิตรดามะเปตตังเทสวาจิเลตัตติอเนกุนิเตตวาหิมะเกนอมังอะยิงกัมโพอ้วนหนังหมู่ทาวิเวตาเลยนิโรธติอุปาทิเวอสินเสยเอาชุบเหยาะยะเลตติอ่าอ่าธานะบารมีตัตติฤ ทานะกันฤทานะกันฤทานะกันทานะบารมีตัตติฤทีนั้นเนเนตัดไปแล้วปารมีสุราภูก็โลกิสีสิ่งโตด่าได้กันโตปารมีโลไม่ขอบุปรมานังนิ่ญญัตเตปุคคโลอิเอวาองค์สาผิดเตอัจฉินติปารมีนิ่ญญัตเตปุคคโลอิอัจฉินพุทธะเมสวาอะลังละยาผิดๆ เอกตาวกมหาตาวกတို့အလောင်းလျားဖြစ်ဖြစ်သိက္ခုနီအလောင်းလျားဖြစ်ဖြစ်ခုလိုပြုတယ်ဘဝတန္တရာချမ်းသာခြင်းလို့လားမဟုတ်ပါဘူးမက်ဖို့နိဗ္ဗာန်မျက်မှောက်ပြုခြင်းလို့မက်ဖို့နိဗ္ဗာန်မြင်ခြင်းလို့အဲ့ဒါလို့အမြင်မျိုးနဲ့ပြုတဲ့ဒါနသီလဘာဝနာတွေကိုပါရမီလို့ခေါ်ပါတယ်ဒီဘာမှန်သူတော်ကောင်းတွေလည်းဒီပါရမီဖြစ်နိုင်ပါတယ်ဖြစ်ကြပါတယ် ဘုရားတန်ခါဘာစီစိန်လိုခြင်းတယ်ဆိုတာတော့မတောင့်တနဲ့မေဖို့နိဗ္ဗာန်ရဖို့လို့ဒီလိုသံသဏ္ဍာန်ကြီးနဲ့စိတ်သွားရင်ပါရမီဖြစ်တာပဲပြီးတော့ဘုဒ္ဓမြတ်စွာရဲ့အလောင်းလျာလေးသိချင်းနဲ့ကဘာတသိန်းဆိုတော့အင်မတန်ကြာခဲ့ပြီလေအဲ့ဒီတုန်းကစပြီးတော့ဒါနပါရမီတွေစပြီးတော့လို့ဆိုတာစတာတောင်မဟုတ်ဘူးအရှိန်တော်တော်ရနေပြီ အဲ့ဒီဒါနပါရမီတွေဘဝတိုင်းဘဝတိုင်းပြုစိတ်စေတနာဇောတွေဖြစ်အဲ့ဒီဇောစေတနာတွေကချုပ်သွားတယ်တတ္တိကခန္ဓာအစဉ်ကြံရစ်နောက်တကားဘယ်လိုပဲဒါနတွေပြုရောက်ရဘဝချုပ်သွားတတ္တိကကြံရစ်နောက်ဝတ္တန္တရာမင်းဘဝအတိဒါနတွေပြုချုပ်သွားစိတ်စေတသိက်တွေကဇောတွေကချုပ်သွားတတ္တိကကြံရစ်တယ် ဝိသန္ဒရာမင်းဘဝကြတော့မှဒါနပါရမီပြီဟွန်းတတ္တိတွေပြီးနေပြီလုံလောက်နေပြီဖရာဖြစ်ဖို့လုံလောက်နေပြီအဲ့ဒီကြတော့မှဗုဒ္ဓမြတ်စွာသူတိတနာပြေဒီသွားပြီးတော့သူတိတနာပြေကဆင်းတဲ့အခါသိတ္တာမင်းသားဖြစ်ပြီးတော့ဖရာဖြစ်ရတယ်ပြီးကိုပြီးရတယ်ခုနကတတ္တိတွေပြီးကိုပြီးနေရတယ်သီလပါရမီတွေဒီလိုပဲနေခံမှာပါရမီတော်ထွက်တဲ့ဝူဒါလည်းဒီလိုပဲ ဒီကိုပြီးနေရတယ်တတ္တိတွေကြံပြီးတော့နေရတယ်ဘုဒ္ဓမြတ်စွာအလောင်းလျာတော်ထွက်တော်မူပြီဆိုလို့ရှိရင်တောတဲ့ဘာလို့ပြီးတော့နေတယ်လဲဆိုမေတ္တာပို့နေတာတတ္တဝါတွေချမ်းသာကြပါစေလို့မေတ္တာပို့နေတာငဘိုးကလည်းဖရာဖြစ်တင်တာကိုကမေတ္တာတော်ကရုဏာတော်ကြီးမားတော်မူလွန်းလို့ဖရာဖြစ်ဖို့ရန်ကြိုးစားတော်မူရတယ်အဲ့တော့တောတဲ့ရောက်တယ်ဆိုမေတ္တာပို့လို့တတ္တဝါတွေချမ်းသာကြပါစေလို့အဲ့ဒီမေတ္တ
Tayan Buddha niya swali de metta parami do thong pi do la kha da. Naw song phaya pye de bwa ja do pari pi pi metta parami de pi pi. Pissa parami de manna di pyo do mu la kha. Manna go pyo de manna go lout de. Ai di pissa parami de phaya ma pye khin bwa ja do pi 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 pi. ตัตติเรจัญญิโลปี้ปี้โลပြောနေတာအကယ်၍တัตติယောဘာယောဘာမှမကြံဘူးဆိုရင်ပြီးပြီးပြောက်ပြောက်ပေါ့
ပြီးပြီးကြောက်ကြောက်တော့ဘယ်ပြည့်တယ်လို့ရှိနေမှာတော့ယခုတော့တတ်တည်တယ်ကြံရည်ကြံရည်ကြံရည်လုံးကိုပြည့်ပြီပြည့်ပြီလည်းလို့ဘုန်းကြီးကလည်းဓမ္မတွေကိုဒီနားလဲပြီးတော့နေတော့လေဟိုဒီဘဝပြည့်လိုက်တာကုသိုလ်တွေပညာနဲ့ဆင်ရတယ်ကုသိုလ်တွေသိအောင်လဲဟောပေးတယ်သိအောင်လဲရေးပေးတယ် ပြောင်းလဲစဉ်းစားတယ်ဘယ်လိုဟောမှပြပါမတုံးဘယ်လိုရေးမှနားလဲပါမတုံးအဲ့ဒါလိုစဉ်းစားပြီးတော့ပြုနေတဲ့ပညာပါရမီတွေတတိကျန်ရစ်တယ်တတိကျန်ရစ်တယ်ငါဘဝတန်တရာမှာဆိုလို့ရှိရင်အဖြစ်အာအနာအတိုင်းမိဘမရမချင်းဘယ်တော့မှမဖြစ်တော့ဘူးဘာဖြစ်လို့ဒီပညာဓာတ်တွေကထုံပြီးတော့ရှင်းတုံကလည်းလာခဲ့လို့ ဒီဘဝမှာဒီလိုပညာဖြစ်လာတယ်ယခုလည်းပဲတန်ဃာတော်တွေသိအောင်နားလဲအောင်လူတကာဓမ္မတွေသိအောင်နားလဲအောင်ယခုဟောတော့ဟောတဲ့တရားလည်းပဲနားလဲအောင်စဉ်းစားပြီးတော့နေရတယ်ဘယ်လိုဟောရင်သူတို့နားလဲမလဲလို့ဆိုတာစဉ်းစားပြီးတော့နေရတယ်ပြီးတော့အဲ့ဒီတတ္တိတွေအဲ့ဒီစိတ်ဇောစေတနာတွေချုပ်သွားပြီမဲ့တတ္တိကကျန်ရစ်သားပဲအမှန်တန်ကောင်းတယ်အမှန်တန်ကောင်းတယ်ကဲ ကောင်းပြီတတ္တိကကျန်ရစ်တယ်ဆိုတာအဲ့ဒီတတ္တိဘယ်လိုလိုက်တဲ့တုံးလို့ဆိုတော့အခုပဋ္ဌာန်းတရားနားနေတော့နည်းနည်းရေးရေးလေးသင်ရမယ်နော်စိတ်တွေဟာလေအနန္တရတတ္တိနဲ့တစိတ်ပြီးတစိတ်တစိတ်ပြီးတစိတ်ဖြစ်နေတယ်ဆိုတာတော့သိနေကြပြီနော်စိတ်တစိတ်ပြီးတစိတ်ချုပ်သွားနောက်ဖြစ်ချုပ်သွားနောက်ဖြစ်ချုပ်သွားနောက်ဖြစ်ဟောတတ္တိကတတ္တိကရှင်းစိတ်တွေအပေါ်မှာလဲစိတ်တွေဖြစ်နေ တတိတွေအဲ့ဒီရှင်းစိတ်တွေအပေါ်မှာလည်းပါနေတယ်ဒါလေးကနည်းနည်းနဲ့သွားတယ်နော်နားလည်ပါနော်ရှင်းစိတ်ချုပ်ပြန်တော့နောက်စိတ်ဖြစ်ပြန်နောက်စိတ်ဖြစ်တော့လေဒီတတိကပါလာတာပဲအဲဒီအဲ့ဒီစိတ်ချုပ်သွားလို့တခါနောက်စိတ်ဖြစ်ပြန်ဒီတတိပါလာတာပဲဒီတတိလေတတိဆိုတဲ့ဥစ္စာဟာကိုယ့်ကိုယ်ကိုပြန်ကြည့်စမ်းပါငါစကားပြောတတ်တဲ့တတိရှိတယ်အဲငါသွားနိုင်လာနိုင်တဲ့တတိရှိတယ် ငါရောက်နိုင်ဝယ်နိုင်တဲ့တတ္တိရှိတယ်စသည်အပြင်ကိုယ်တတ္တိလေးတည်းနဲ့ကိုယ်နဲ့အဲ့ဒီတတ္တိဆိုတာအကောင်အထည်မဟုတ်ပါဘူးအကောင်အထည်မဟုတ်တော့လေးမနေဘူးတတ္တိတွေဘယ်လောက်များများလေးမနေဘူးအကောင်အထည်မှမဟုတ်ပဲဒါပြန်မရှိဘူးလားရှိသားပဲကိုယ်ကိုယ်တိုင်လည်းကိုယ်သိသားပဲငါတတ္တိဘယ်လောက်ရှိတယ်သိသားပဲအကောင်အထည်မဟုတ်တော့လေးလည်းမနေဘူးဒီတတ္တိတွေဘယ်လောက်များများလေးမနေဘူးအဲ တိတ်တဆိတ်ပြီးစိတ်တဆိတ်စိတ်တဆိတ်ပြီးစိတ်တဆိတ်ဖြစ်တိုင်းစိတ်တွေမှာဒီတတ္တိတွေဖူးဆဲပြီးတော့ပါနေတာလေဒါနဲ့နားလည်ပါနော်ကြောက်မသွားပါဘူးကြောက်မသွားပါဘူးတန်တာနေတတ္တဝါတို့တန်တာ၌ဣဒံကမ္မနာမကောင်းကောင်းဆိုးဆိုးအမျိုးမျိုးပံကံဟုခေါ်ယောဤစေရနာမျိုးသည်ဤလိုဇာမနံအကြောင်းအားလျော်စွာချုပ်ရသည်ရှိသော တဘာတော်ကျွမ်းမဲ့အုံသုံးအချိန်ကုန်အောင်လုံးစုံကပင်းမချန်ချွင်းပဲနာမီရောဇတိပြီးပြီးပြောက်ပြောက်အနေရောက်အောင်ချုပ်ပြောက်ပျက်စီး၍အချင်းကြီးမဖြစ်ချေဝန်တာစရာလဲကောင်းတယ်အကုသိုလ်ကံတွေကလည်းဒီလိုတတ္တိတွေလိုက်နေပါတယ်လို့ဆိုတော့ကြောက်စရာလဲကောင်းတယ်ဘယ်လိုဘဝများစွာသန္တရာကအကုသိုလ်တွေလည်းဘလောက်ပြုလာခဲ့မှမသိဘူးနော်နားလဲပါနော် အဲ့ဒီအကုသိုလ်ရဲ့တတ္တိကလည်းငါမှလိုက်နေတယ်ဘဝများစွာသန္တရာကကုသိုလ်တွေဒီဘဝမှာလည်းကုသိုလ်တွေပြုထားလိုက်တာအဲ့ဒီကုသိုလ်တွေရဲ့တတ္တိကလည်းငါတဏ္ဍာမှာလိုက်နေပါကလားလို့တဲ့တွေးကြည့်ပါနော်ဘုန်းကြီးလည်းတွေးကြည့်တယ်လေတွေးကြည့်တော့တိတ်ကြောက်စရာလားလို့ဆိုတော့ဘုန်းကြီးကဒီလိုယူဆတာလေဘုန်းကြီးရဲ့တဏ္ဍာမှာမပေးရင်မဖြစ်တော့တဲ့အကုသိုလ်ဂရုကံဆိုတာ မရှိပါဘူးရှိရင်သိပြီအမေအဖေကိုတတ်တဲ့အနေရောက်အောင်အဲမြတ်စွာဘုရားကိုစောကားတဲ့အနေရောက်အောင်ယဟန္တာကြီးတွေစောကားတဲ့အနေရောက်အောင်အကုသိုလ်ကြီးတွေငါတဏ္ဍာမရှိဘူးဒါဘုန်းကြီးတဏ္ဍာမှာမရှိသလိုပဲအလုံးသံဃာတော်များတဏ္ဍာမှာမရှိဘူးအလုံးတကာဓမ္မများတဏ္ဍာမှာမရှိဘူးဒါတော့သိကြောင်းနေနဲ့သိကြောင်းနေနဲ့ အကျိုးမပေးရရင်မနေနိုင်လောက်တဲ့အကုသိုလ်တွေပေးပြီးဖုန်ကြီးတို့မှမရှိပါဘူး။ဒါမလိုလဲလို့လဲ
Akuen dayen, acıyor be mesure, agu duygarı, koni malavesi de, alu malavesi de. Akuen dalo siyin, acıyor be mesure, agu duygarı, alu bana masiye. Şöyle tebe jamni ne, kuduri lan yana lo. Agu duyga duro beji den belo meya ule. Akuen dama duro acıyor be, kuduri lan akuen dama acıyor be. แกดีတော့ကတစိပ်ပြီးတစိပ်တစိပ်ပြီးတစိပ်တတိတွေလိုက်နေတာနေတဲ့တတိတွေမဟုတ်ဘူးเนาะဘဝများစွာကဖះအလောင်းလို့လို့ကြတော့ပါရမီတတိတွေနေတာမဟုတ်ဘူးเนาะလိုက်နေတာမပြောင်းမပြတ်လိုက်နေပြီးတော့ခွန်ကြီးတို့ဒီအေကန်နိစဉ်းစားကြဆိုအေကန်နိကြတော့ဒီဆိုတော့မိနစ်အနည်းငယ်လောက်ဆိုရင်သေးတော့မှာပဲ ตัตติกะไล่เนาะกุโดเรอกุโดเรกัญญะตัตติเรไล่เนาะเสกานี่แหละไปเนาะบดุอโจไปมั้ยเลยดิดิดิไอ้เยี้ยจิจ้ะไอ้เยี้ยจิจ้ะพี่รอดล่ะพ่อนี่อายุสุดแล้วอารมณะปิสิก็เปลี่ยนตริถาบาสิทธิ์สุดาอายุไม่ปาเว้นเนี่ยไม่ผิดก็ไม่ผิดไหนอายุปายอ่ะบาเลยะคู่ผิดนี่แหละสิทธิ์นี่แหละอายุปายอ่ะบาเลย เตกานี่ปิดแต่สิทธิ์นี่แหละอายุปายะบาเลยอายุไม่ปาเว้นเนี่ยสิทธิ์ไม่ผิดหรอกทีนี้เตกานี่มากัดพี่แล้วหนีไปဆိုလို့ရှိရင်ခဏလုံးကဘုန်းကြီးပြောတယ်အာတဏကံအနည်းပြည့်တဲ့ကံကအကျိုးပေးတယ်เนาะမနေ့ကပြောတယ်ဒီအမတန်ကြီးလေတဲ့ဂရုကံမရှိလို့ရှိရင်เตกานี่ပြည့်တဲ့အာတဏကံအကျိုးပေးတယ်เนาะဒါပြောတယ်အဲ့ တော့ဒီကနေ့ကြတော့လူကတတိမရဘူးမျောနေတယ်လို့ဆိုစိတ်ကဖြစ်စိတ်ကဖြစ်စိတ်ကဖြစ်ရအာယုန်တစ်ခုယူရဲ့အဲ့ဒီအာယုန်ကများမကောင်းအာယုန်ဆိုရင်ပေါ့လေအဲ့ဒီအာယုန်အကျိုးအဲ့ဒီအာယုန်နဲ့ဆိုင်တဲ့ကံအကျိုးပေးတော့မှာပဲပြီးတော့ဘုန်းကြီးပြောပြမယ် ဒီလိုကတော့နာမတည့်ရဲ့အဖေမဟုတ်ဆုံးလုပ်နေတယ်ပြောလို့မရဘူးဒါလို့မရဘူးနောက်အမှန်တန်ကြီးတော့ဒီတက္ကကြီးကတလုံးနဲ့ဆိုရင်တော့ငရဲသွားတော့မှာပဲဆိုပြီးတော့အတင်းတော့တဲ့သူတော်ကြီးလုပ်ပြီးတော့သင်္ကန်းကိုခိုင်းပြီးတော့ကောင်းကောင်းနေခိုင်းသူကတက်တက်လုံးသူ့စိတ်အစဉ်ထုံးလာတာကမဟုတ်ဆုံးအလုံးနဲ့ထုံးလာတာ ใส่เสียมาหมูซูอลุหมูซูอลุหมูซูอลุเนี่ยทุ่งน่ะนอกบ้านจ๋ามาติงก้าโหพี่รอตู่รอซ้อมอเนญูเนี่ยหนีไปแม้ตู่เตกานี่เหมียวเม้พี่รอตั้วรอเมยะนมิตรเพิ่นล่ะคุยจีดิตู่ไก่เนี่ยคุยกะตัดเตยดิโหอายุเพิ่นล่ะแล้วคุยจีดิก็อจี้จีดิตู่เนราก็ตองบอมาจ้องนี่แหละ တောင်ကြီးကနေပြီးတော့ဖွေးကြီးတွေတက်လာလိုက်တာသူ့စားမလို့ပါဘူးအဲစားရဲ၆ပါးဟဲ့၆ပါးဟဲ့၆ပါးဟဲ့ဘာတော့ဦးဇင်းကြီးဖွေးကြီးတွေဖွေးကြီးတွေဩမရဲနမိတ်ထင်လာပြီဒီအရှင်သောနာကလည်းဓမ္မဂတိကနားလည်းပါလည်းဆိုတော့ပန်းနေတခါတည်းခုခိုက်ပြီးတော့ဘုရားရင်မြင်တော့ပန်းနေအကုန်လုံးပန်းမွေရခင့်တာပြီဦးဇင်းကြီးငါရောက်စောင်းတဲ့အတင်းခေါ်တာ ဦးဇင်းကြီးဟောမှာပန်းနေပန်းနေဦးဇင်းကြီးဘုရားနေတယ်ဘုရားနေတယ်ဆိုတော့သူတတိယလာပြီးတော့ပန်းနေကြီးဒီကနေ့ဆိုတဲ့ဥစ္စာရိတ်ခါကိုအမတအားကိုးတာအမတအားကိုးတာပန်းနေကြီးပြီးတော့မိသွားပြန်အဲနတ်ကြီးကဦးရင်မိတ်မှန်းနေထင်းလို့နတ်သမီးတွေထင်းလို့အဲတပ်သားရဲ့ဆဲသေးပါဟဲ့ဆဲသေးပါဟဲ့ဦးဇင်းကြီးဘာတော့ဦးဇင်းကြီးဘာတော့အဲမဲ့မိတွေလာနေတယ်မိတွေလာနေတယ် နတ်ပြည်နမိတ်ထင်းနေပြီ။အဲငရဲကြမဲ့သူဟာနတ်ပြည်နမိတ်လောက်ထင်းနေဆိုရင်တော်တော့ကြီးဆိုပြီးတော့ဒီလိုလည်းနေရောစုတည်သွားတယ်နတ်ပြည်ရောက်သွားတယ်။တခါဓမ္မိကဥပဒကဒေဂာနိမှာအရေးကြီးတဲ့ဆိုတာတွေနော်။ဘယ်နဲ့လောက်ပြီးတော့ဒီကံအကျိုးပေးတဲ့တုံဆိုလို့ရှိရင်အာယုဘောပေါ်လာတယ်။မပေါ်တော့မဖြစ်ပါဘူးစိတ်မှန်သမျှအာယုရှိရပါတယ်တခုခုတခုခု။ ဓမ္မိကဥပဒကကြီးကတော့အာသနကံနဲ့မကဘူးအာစိန်နာအမျက်လိုက်ပြနေတယ်။ဘုလို့ဆောင်လို့မနေတတ်ကြဘူးလူတွေ။
อุบาสกอุบาสกงายาละอตุรุอุบาสกเตยสุนฤทธิ์ตะโลนี่จ้ะนอกดออุบาสกนี้กวนลงงานนี่จ้ะတော့เนเนมาจำมามาဖြစ်ไล่บ่พบบ่เนเนมาจำมามาဖြစ်แต่ในกูรอมยาเนี่ยเตยนายินเด้สุรุกูรอมยาเป็นไปแล้วเตยสารียွတ်นี่จ้ะยွတ်นี่ตรงมานับดิ 6 ถักกะนายถา 6 ซิงก้องเนี่ยมายောက်นี่ดิ တို့တို့ရထတင်မှာတို့ရထတယ်တို့ရထတင်မှာသူတို့အနာနဲ့သူတို့ဆူညံနေတာပေါ့လူကလာမကြတာဥပဒကကြီးကကြတယ်နေကြပါဦးလို့ဒီလမ်းပြီးတော့သူကတားလိုက်တယ်သူကကြားရဲ့သူနေကြပါဦးဆိုတော့ရဟန်းတော်များကတို့တရားဟောတဲ့ဥစ္စာတရားစာရွတ်တာကိုတားတယ်ထင်တာနဲ့ရက်တော့ကြတားသမီးတွေကငိုကြတော့ဖေတသက်လုံးတရားမမူးမဲ့နဲ့ဒီကနေ့ကြမှာတရားမူးရတယ်လို့ဝမ်းနေပြီ หูจ้ะถ้าตริยาคุณเรามาเบยไปหยอดอ้าวอภิอ่ะหนีจักบ่อู้สุโลเปลี่ยนตัวอ่ากูรอนี่งาเปล่าดาบ่ป่าวกูนัดยะถะนี่ก็สู้จักทุ้นโลเปล่าดาบ่าโลสุรอภิที่เรียกกระทั้งขึ้นนี่ดีโลทินญาหยอดตรุเมตตาเลยอ่ะดาเนี่ยงาบ่งาบ่พะยาหลูบ่ปังกงทั่วบาสิไต่ตันพี่รอติ่ละจักซังก้าวเนี่ย ကောင်းတယ်ပြီးတော့ဒိတ်တံပြီးတော့ပြလိုက်တာပန်းကုန်းကြီးတော့မြင်ရတယ်ယထာတော်မြင်ရဘူးအဲ့ဒီတဲ့သာသမီတွေအမတန်စိတ်ချမ်းသာတော့အဲအဖေကလည်းအမတန်ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့မင်းတို့ငါသွားတယ်လမ်းကိုလိုက်ချင်ကြလို့ရှိရင်ငါလိုကောင်းကောင်းနေရကြလို့ဩဝါဒပေးပြီးတော့ဆုံးသွားတယ်အဲ့ဒီနေရာမှာနတ်သားအဖြစ်နဲ့ပါသွားတာပဲဒီကလူခန္ဓာကြီးကဒီမှာကြံရည်တယ်ဒီနတ်ပြည်နဲ့ဆ
အစင်းနဲ့ဖြစ်နေတယ်ဟိုရှင်းစိတ်ရှင်းစိတ်ကနောက်စိတ်ဒီကမ္မတတိတွေကလိုက်နေတယ်ဒီတက်နဲ့ဒီတက်နဲ့တက်လက်လုံးဆိုပါတော့ပေါ့နောက်ပိုင်းဥပ္ပုဆောင်လာတယ်ဥပ္ပုကံလေးကလည်းကမ္မတတိနဲ့လိုက်နေတယ်ဟိုနတ်ကြီးကနေထားအာယုံကလည်းစိုက်လာတယ်အဲ့ဒီဥပ္ပုကံကအကျိုးပေးမလားဘယ်ကံကအကျိုးပေးမလားတော့မသိဘူးပေါ့အဲ့ဒီကံကအကျိုးပေးလိုက်တာနတ်ကြီးကိုစိုက်စိုက်နေနေနိုင်ထား
ตะคู่เปล่าเปญีเปียงนี่จ้ะดีเปียงมาดิเบกมาดิเดียวเจ้าอมาจีเจ้าอมาจีก็โหดิตองมาแบกก็จ้องได้จี้เจ้าอมาจีเอ้มวยกาจ้ะเลยสิอารมณ์เยเซ้ยะจ้ะลงเลยจีจ้างโอสินนี่ตัวก็เตยเยเรลาง ตัวเนี่ยเวรเนี่ยตัวเนี่ยอลังไกลกว่านี่ตะโลเนี่ยเยชันอมาจีเจ้าอมาจีဆိုတဲ့နာမည်တဲ့အများကြီးเยชันอมาจีကဘိုးနားလေเยชันอมาจีဓမ္မကြီးဒီအသက်ကြီးတော့ကွဲလွန်သွားကွဲလွန်သွားတော့ဒီတင်းနိုင်မှာလူကြတန်းကြနောက်ရဲလဲဆုံးဆိုတာထုံးစံအတိုင်းအိမ်မှာ เจ้าอาม่าจี้เนี่ยเสียรอเป็นพี่รอเตยนะเอ่อเยเสร็จจ้ะอะเหมยเว้ยตาตมี่ฤาก็นั่นเสียรอเปลี่ยนตัวหลุกูตะดาไถ่ก็นั่นแน่ก็เลยนูนเห็นเว้ยตะดาตีหลอกกันนี่พี่รอสรอเนี่ยสรอเนี่ยหลุเฮ้ดาตัวเจ้าอาม่าจี้ตามมาหุเตะเปียหุเตะเปียนั่นแน่เสียรอก็รอใส่ไม่ก้องผิดตามมาบ่เลยบ่ผิดนี่ดงเจ้าอาม่าจี้ตะบี้รอเตยกันนี่ดงน่ะ ตาตมี่นี่งูจะหลุตรุซ้อนกันพี่รอตะบี้รอเตยตั้วหลุตะเสเพ็ดนี่แหละนี่ปิ้งใหญ่มาปูจะตั้นญาตรงน่ะตะบี้รอบ้ามาไม่ติละหยาบ่าว
တဆေးတွေကအခေါ်တဆေးတွေကရေရုံတောင်ခေါ်သွားလို့တပည့်တော်ဘာမှမသိလဲရပါဘူးခနေ့တော့ဗျာဆရာတော်ဘုရားတရားဟောတာလဲနားရပါတယ်အမြဝေးတာလဲအမြရပါတယ်တပည့်တော်ခုပဲပြုတ်တော့မှာဖရာတို့ပြောလဲပြောရောအတန်နဲ့ကြောက်တာပဲကြောက်လဲကြောက်တာပဲကြည့်စမ်းအမတန်သူတော်ကောင်းပါကြီးကြောက်ပါကြီးဒီကနေ့မှာအာယုံကလေးကသာသမီတွေရဲ့အတန်ကြားလိုက်လို့မို့ အဲ့ဒီအတန်ဆွဲသွားလိုက်တာဒီနန်းတစ်ဆေဖြစ်နေရသေးတယ်ဆိုပါတော့ခွန်ရလောက်ဆိုပါတော့ဖြစ်နေရသေးတယ်ပြီးတော့မှအခုကံအားလျော်စွာကောင်းတယ်ဘဝကိုလွတ်မြောက်သွားတယ်ပြီးတော့ဒီသင်္ကန်းဒီသင်္ကန်းဒီဆိုတဲ့ဥစ္စာဟာအယောင်းမဲ့ဖြစ်တာမဟုတ်ဘူးဒီဘဝကအာယုန်တွေဆေးကအာယုန်တွေနောက်ရောက်မဲ့အာယုန်တွေဒီအာယုန်တွေထင်းလာပြီးတော့မှဒီစိတ်ကဆွဲပြီးတော့ ဒီကုသိုလ်အကျိုးပေးလို့မဟုတ်ဘဝမှာပဋိသင်္ဍေစိတ်ဆိုတာဖြစ်တယ်ဟိုဘဝမှာလို့ဆိုတော့အင်မတန်ကြီးများဝေးတယ်လို့ထင်နေကြလိမ့်မယ်ဘယ်တော့မှမဝေးဘူးဒီအနန္တရပစ္စည်းနဲ့ဒီဘဝကစုတီဟိုဘဝပဋိသင်္ဍေအတူတူပဲတစ်ဆက်တည်းတစ်ဆက်တည်းအဲလူပြေကစုတီနတ်ပြေမှာပဋိသင်္ဍေဒီအရက်ခေါ်ကဝေးနေတာစုတီပဋိသင်္ဍေတစ်ဆက်တည်းတစ်ဆက်တည်းဘယ်တော့မှမဝေးဘူးဒါကြောင့်မို့လို့
ตะตะมี่นี่งูตันงูซ้วยพี่တော့หนีတယ်အဲ့ဒီစိတ်အစဉ်ဖြစ်နေတယ်အဲ့ဒီစိတ်အစဉ်ဖြစ်နေတော့ကအဲ့ဒီซ้วยလန်းတဲ့လောဘဇောကလေးကအကျိုးပေးလိုက်တာပฏิဗံနေနေတော့ဟိုတဆေဘဝပฏิဗံနေလာနေတယ်ဒီလောဘဇောအကျိုးပေးနေတာနောက်ဒီကြောင်းမှာကြီးပဲခွန်နေရလောက်ရက်လက်စွန်ကျွေးလို့ကုသိုလ်စေတနာတွေကသူ့တဏ္ဍာမှာထုံပြီးတော့နေတယ် အဲ့ဒီဆရာတော်နောက်လာပြီးတော့ဆရာတော်ဖရာဆရာတော်ဖရာပြောပြီးတော့ရှောက်တဲ့အထိသူ့မှာဒီကုသိုလ်ဇောစေတနာတွေကစိတ်အစဉ်မှာတကူပေးတကူတကူပေးတကူထုံရက်အဲ့ဒါတတိတော့ခုပဲကြွတော့မှာဖရာလို့ပြောသည့်အချိန်အထိလဲအဲ့ဒီကုသိုလ်စေတနာတွေထုံရက်အဲ့ဒီကုသိုလ်စေတနာကအကျိုးပေးပြီးတော့သူရောက်မဲ့ဘဝနတ်ဘဝဆိုပါတော့ပေါ့အဲ့ဒီနတ်ဘဝပဋိသင်္ဍေကစုတိပဋိသင်္ဍေဆက်ပေးတာဆက်ပေးတာအာယု
ဒီကနေ့ကြတော့ဒီလိုပဲတကူပြီးတကူတကူပြီးတကူအာယုံအားလျော်စွာအာယုံယူပြီးတော့ဘုရားတန်တွေကျိုးပေးတဲ့အခါနောက်ပဋိသန္ဓေဆိုတာတဘဝကြီးဆိုလို့များအဝေးကြီးမထင်နဲ့သုတိပဋိသန္ဓေဆုတိပဋိသန္ဓေဆက်ကုန်နေတာကုစိတ်တွေတစ်စိတ်နဲ့တစ်စိတ်ဆက်နေတယ်ပဲသုတိပဋိသန္ဓေကလည်းဆက်ပြီးတော့နေတာပဲအဲ့ဒါကြောင့်မို့လို့အကျိုးပေးနိုင်ပါတယ်ပြီးတော့စဉ်းစားကြစို့ဒီဘဝတိတ်အရေးကြီးပါလားပေ
ဆွေးရည်မျိုးတွေနဲ့ဈာကတရားရင်စိတ်ချရပါမလားဒီပြဿနာကိုကိုမေးရမယ်ဘုန်းကြီးကပြောတယ်ဘုန်းကြီးတို့နဲ့ဆိုင်ရာပေါ့လေတုံမာကြီးနုဆိုတာဒီကြောင့်ကိုလာပြီးတော့ဘုဘုဆောင်နေခြင်းတဲ့ကြည်ပြီလေဘုန်းကြီးကပြောတယ်ဘုဘုဆောင်လို့ရှိရင်တော့အိမ်မပြန်နဲ့เจ้ามา ဥပ္ပုဆောင်နေလို့ဆိုတော့သူစိတ်တဲ့အိမ်မပြန်နဲ့ဆိုတဲ့ဥစ္စာကလေးတော်တော်မကြည်မနှက်ဖြစ်အောင်တွေးရဘုန်းကြီးကဒီနည်းသိတယ်လေအိမ်ပြန်လို့အိမ်နဲ့ပြေလို့ရှိရင်စိတ်မချရပါဘူးเจ้าနာကနာမှာတကယ်သူတော်ကောင်းစိတ်နဲ့အမြဲသွားနေလို့ရှိရင်စိတ်အစဉ်တွေကကောင်းနေမယ်ဒီကနေ့လို့ဒီကပိတရားတို့ဘာလို့ရွတ်ကြဖတ်ကြတယ်တလို့ဆိုရင်အေကံမို့ကြဘွာကုန်းရမယ်လို့ဆိုတာအတိတော့ဘုန်းကြ
ပါဘုရားမှာနဲ့အိမ်ပါပြီလို့ပြီးတယ်ပြီးတယ်သင်္ကန်းဒီမှာအိမ်ပေါ်မှာတိုက်ပေါ်မှာဒီတိုက်တွေမြင်နေတယ်ပါဝင်ရင်အသုံးဆောင်နေမြင်နေတယ်ပါဝင်ရင်ကဘေးကနေပြီးတော့ဆွေးနေမျိုးတွေမြင်နေတယ်တချို့ကလည်းမြင်နိုင်ငယ်လေးနဲ့လာပြီးတော့ကြည်ကြတယ်ရှုပ်တာပဲသိရှုပ်တာပဲသိရှုပ်တာပဲဒါတွေဟာဟိုးသူတော်ကောင်းအတွက် အထက်တက်ဖို့ရဟာသူတို့ဆိုးထားတာပဲသိဝမ်းနေစရာကောင်းတာပဲလို့ဒီဘုန်းကြီးတို့ဘုန်းကြီးကဒီကိုယ်ကလည်းအသက်ကြီးနေတာဖြစ်တော့ဘဝတံ္ဍရာအတွက်သွားတဲ့သူတွေဒီလောကကြီးကသွားတဲ့သူတွေကိုလေ့လာနေရပါတယ်လေတတိထားနေပါတယ်လေတခြားမဟုတ်ဘူးတခြားကြီးဥထုံးစိန်တို့ကအဲဒဂမကြီးတော်တင့်တို့ကတခါလျှောက်တယ်
ตรงนั้นไม่เก่งอ่ะไม่เก่งจังบ่ดึกมาดิเตี่ยวซ้อมตัวซ้อมตัวอ่ะတော့ตรงแล้วเบยอกได้บาได้บ้ามาไม่ติดนอกတော့ตะเน่นั้นเนี่ยสุบาတော့บ่เฉ็จเช้นဝင်ซ้าได้อดีตเบยไม่หมดกูจ้าได้มาตะบะวะตะเนียมาผิดพี่ได้มาဝင်ซ้าได้อดีตเบยนูเนี่ยเปลี่ยนพี่တော့ ดูเยอะอะไรอ่ะอำมันผิดนี่แหละตรุ่นนี้ดีบวบไม่ဝင်ซ้าเก๋เบ้ผิดนี่ดูสรุปจุดดีดีตะเสียผิดนี่แหละเว้ยมาดูดีตะดีล้ํามาตะเสียผิดนี่แหละเว้ยตะเสียผิดนี่တော့พวกเราก็เสร็จไปแล้วไม่จောက်กูละหลูนี่กูหลูนี่ไม่จောက်ป่าวกูแหละกะลีนี่ก็เกลีนี่เนี่ยปอกไล่พวกเราปอกทําหมดพวกเราสอดอย่างดูกะลีเนี่ยเป็ดไล่เนี่ยไอ้น่ะจุดหลุมันหมันเนี่ยแหละกะลีนี่จောက်เด้ ลูกจี้นี่ก็တော့ไม่จောက်ป่าวกูตรุ่นหาตรุ่นหลุนนะจุ๊ดๆเลยจุ๊ดๆอะเป็นน่ะจุ๊ดๆเปียวเลยเยลาม้อล่ะอะเมฆอ่ะเด้ซ้นหน่อตินปี้โลชื่อเนี่ยอะหญ่เวเด้จุ๊ดๆก็ตาดุขอบ้างเนี่ยอเมซ้นหน่อตินท่าเด้ม่งนี่ไม่เปียวดิเด้ไอ้ห่าเด้จุ๊ดๆลุซะยะล่ะเว้ยเด้เปียวไล่ตาเด้จุ๊ดๆมาโหดิมีหลองนี่ดาเยงัดนี่ดาเยก็แลไม่หุบเนเนละซะยะတော့ตรุ่นตะเสดตะเสดจิเปียวเลยดีล้ํามาเด้ดีล้ํ
ပြီးတော့လာဒီတဆေတွေပြည်နေတာပဲပြည်နေတာပဲဒီရက်သေးရွာတဲ့ရောတခါတော့ငါဒီเจ้าမှာဘုန်းကြီးကတရေကျွတ်တော့ဟိုဒုက္ခနတ်တော့မပူဇော်ကြနဲ့เนาะနတ်များကဒီဖရာပူဇော်ရအောင်အနည်းပါမှမိထုံပေးလိုက်ကြပြောနတ်များဖရာပူဇော်ဖို့မိထုံပေးတယ်ဖရာပူဇော်ပါလို့ဒီလိုပြောပြောတော့ ဖုတ်တော်လေးတယောက်ကဟိုအုတ်ရှိပင်ပေါ်တက်ပြီးတော့ကြွားကြမိထုံသူကနည်းနည်းလည်းကဲတာအဲ့ဒီပေါ်မိထုံရင်သူနင်းမကောင်းတယ်လို့ဖြစ်ပြီးတော့ဆင်းလာဆင်းလာလက်လေးပါးတွေအေးတတိတွေပါးတွေမေးဒါနဲ့ကိုတော်သူ့ဆိုင်ရာဆရာသမားတွေကဟိုဆေးရုံပုတ်မယ်လို့ပြင်းနေကြတော့တကယ်နည်းနည်းပါးပါးနားလဲတဲ့ကိုတော်တပါးကရောက်သွားတယ်မဖြစ်ကြဘူးဒီလိုလိုဖုတ်တော်လေးဒီလိုဖြစ်နေတယ်သူကစမ်းကြည့်အာဒ
ตัดลงมาก็ตูตุลุถ่าเลยเด้บาไม่รู้หลุดตู้เป็นหมอตัดไปแล้วมิถุนหลุดเลยกูก็บุรุษว่าดาไม่หุบกูเด้ตะเสียก็อุเยเป็นตะเสียก็บุรุษว่าดาไม่หุบกูเด้ถ้าอย่างกูไม่ใจตาเนี่ยหมอดิบ่แต่มิถุนหลุดตูลุไล่ถ่าเด้แม่บุรุษว่าดาไม่หุบหลุดจริงบาไม่ลาหนิดุตูเตรดีอะเป็นมานิแม่กูไม่ใช่หลุดจุ๊บโหอาเสียไม่ใช่ดาเนี่ยจุ๊บลาหนิดาเด้บาไม่รู้ดิจังมวยเนี่ยลาหนิดาไม่บุรุษว่าดาเลยไม่หุบเพิ่นเด้ ทีแท้มาทําไมลงทีลงนี่อ่ะป้อเด้แต่กูรอดิเป็ดเด้ဥစ္စာတွေကတော်ရင်ကောက်လို့ပြီလို့စားလို့လွယ်တာနဲ့မို့လို့နေရာလက်လက်လက်တာနဲ့ကျုပ်လာနေတာပဲမနေရဘူးမနေရလဲသွားရုံပေါ့မဲ့ပဲသွားမှာဒီလိုရှာရအောင်မှာပဲဆိုပြီးတော့သွားရှာဟန်တူးရဲ့ဘုန်းကြီးသားပြီလို့ရှင်နေပါစီလို့ပြောမှာနေပါစီမင်းမနောက်မနောက်ကျနေပေါ့လို့ပြောမှာမဟုတ်ဘူးသွားမယ်မနေရဘူးဆိုတာနဲ့သွားရှာနေတယ်တူးရဲ့အဲ့တော့ပြည့်
ตะเสริฐเด้ลูกไปตาดิบ่ตะเสริฐสระไปตาดิบ่เอ้อละโบ่เลยบวชนี่กานี่จะหลุสิยังไปอเยจิดาเป้สึกเสนนี่ก็တော့ဖြည့်ๆๆๆๆအာယုန်တစ်ခုကတောင်းတော့ရလို့ရှိရင်ကောင်းတယ်အာယုန်နဲ့ကောင်းတယ်ဘဝရောက်သွားတယ်မကောင်းတာရောက်လို့ရှိရင်မကောင်းတဲ့ဘဝရောက်သွားတယ်စိတ်စဉ်ကတော့ဖြည့်ๆๆๆสุดีဆိုတဲ့စိတ်နဲ့ပฏิတန်နေဆိုတာ 79ဆက်နေတာဒါလေးနားလည်ပါနော်ဒီဖျားလက်တဲ့တော်တို့ကအနာတပင်းတစ်ထည်စုတေကံဤ အရှင်သာရိပုတ္တရာကိုပင်ပြီးတော့တရားနာတရားနာပြီးလို့မကြခင်ပဲသူတည်သွားတယ်ဟိုတာဝိင္ဃာနတ်ပြီးရောက်သွားရောက်သွားကျင်သူငါဘယ်ရလာပါလိမ့်မတုံးအာလူပြေကလာအော်သူအကြောင်းမရပါလားအဲ့ဒါဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ဟိုဘုံမိမ့်မှန်တဲ့တော့မဝင်သေးဘူးတခါတည်းလူပြေဆင်းလာပြီးတော့ ဣဒံဣဒံဇေတဝနံဣတိတံကနိသေဝိတံအာဟုတံဓမ္မရာဇေနာပိတိပင်စနနီမမဆေရုံကြောင့်ကြည့်ပြီးတော့ဝန်တာလိုက်တာဗုဒ္ဓမြတ်စွာကတရင်သုံးလို့
เออเอ็มตันตุปิติเจ้ด้วยติสุติอนาถวินตะเทตวะกสุติกันนี่ผิเปผิเปสินตาติพุทธะเตยอรณาผิเปผิเปสิทธิ์ติกะตุตะบวะอารมณ์ถုံทาได้กุตุสิทธิ์ดิแลปิดลูกพ่อเอ้ยกุตุสิทธิ์ดิกะเตกันนี่จ้าတော့ก้องเนี่ยอายุโกทินปิ๊ดတော့ติดาลิมานัดดิกุปริตันดิเนี่ยเด้ ลูกเยกาสุติเนี่ยดาวินานัตติก็ปิตันนี่บลาวมาไม่ชาบุบลาวมาไม่ชาบุดิอนันตระตัตติเนี่ยเจซุปิゅนี่ล่ะติรเอริเจซุปิゅนเยอนาถวินตะเทมาดิดิบวะกากุตุซ้อเสรณาฤเสเสกากุตุซ้อเสรณาฤตุยะเสเสมาปาเรสุติดงนาแลปาเรนอกนัตติมาปริตันนี่นี่တော့แลปาเรดิดัตติหาปานี่ล่ะเปี่ยวมาตวาบาบุเปี่ยวมาตวาบาบุดาหาโกเมนลุ้มโพญีโลเยเยอลุลุ่ยะเดกุตุฤโกตีบีลุ้มโลยะเดบาบลุเปี่ยวมาตวาบุเปี่ยวมาตวาบุ အမြဲတည်းကုသိုလ်တွေရဒုဒ္ဒနာမှာဒုပစ္စည်းအဖြစ်နဲ့ဖြစ်နေတယ်ဒါကိုကာမတကကာမကံပဲတကကုဥ္စာစဉ်းစားကြည့်လေအဲသိမ်းမလောက်ချမ်းတာတဲ့စုတည်တဲ့အကုန်လုံးပြစ်ထားခဲ့ကံပဲယူသွားမယ်တဲ့ကံတာကုဥ္စာသိမ်းမချမ်းတာတဲ့ပစ္စည်းတွေကအကုန်လုံးထားပြစ်ခဲ့ရတယ်အကယ်၍များအဲ့ဒီပစ္စည်းကိုငဲ့ပြီးတော့တွေးပြီးတော့ဆွဲပြီးတော့သိရင်ဟောဒီနာပိတ်တာဖြစ် ပိတ်တာကတဆေဖြစ်တယ်ဒီနာမှာဖြစ်လိုက်ကြတာမပြောနဲ့တော့ဒီဒီဒီဥစ္စာကိုစိုးပြီးတော့ဒီမကြုတ်ဘူးမကြုတ်ဘူးနဲ့ပြောလိုက်ကြတာဒါဟာပဲဥစ္စာကိုစွဲပြီးတော့ဒီနာမှာပဲတဝဲလဲလဲနဲ့တဆေပိတ်တာဖြစ်နေကြတယ်ဘုန်းကြီးတို့ဆံရွေးရောမဆံရွေးရောစားနေပေးတယ်မားရွေးရောဖြစ်ကြတယ်ဟုတ်လို့ပြည်ကြီးဒီအာယုံအတိုင်းကလိုက်ရတယ်ကိုအာယုံတွေကလည်းအဲတိုက်ကြည့်ထင်းနေတယ် သိနေကျွေးတယ်သင်နေတယ်အဲဗားရဲသမီးတွေသင်နေတယ်အဲမေ့မြောက်ပြီးတော့နေလဲဆွေးနေမျိုးတွေသင်နေတယ်အဲ့ဓာတွေသင်နေတော့စိတ်ကလည်းအဲ့ဒီစိတ်ပဲဖြစ်တယ်ပေတော့ကအဲ့ဒီစိတ်နဲ့သင်လို့ရှိရင်အဲ့ဒီအကုသို့ကံကအခွင့်သာလို့ဘဝသန္တာနောက်တစ်ခုမှအကျိုးပေးတော့အဲခုနကပိတ်တာခေါ်တဲ့တဆေရုပ်ပေးတာပါပဲဘုန်းကြီးတို့ဘုန်းကြီးတွေအဲစောစောကလေးကဒီဘုန်းကြီးနှမျောတတ်တယ်ဆိုရင်တတိတာထား
ဒီကမဟုတ်ကြသေးလို့ရှိရင်ဟောဒီနာကတဲမကျွတ်ထိုင်ဘူးဒီဖုန်ကြီးကဖုန်ကြီးကတဲ့ပရမတ္တသဘောတရားကဖုန်ကြီးရဲ့လူရဲ့မန္တတိတ်တရိတ်ဆန်းရဲ့ဒီလိုမျက်နှာမလိုက်ဘူးသမောဝအတိုင်းတဘောဝအတိုင်းဆရာကြီးပြန်တော်မူသွားဒီလိုသာစိုးရနေဒီဆရာကြီးဒီနာမနေမှာပဲဟိုအမတန်အကုသို့ကမကြီးကြတော့ငရဲတော့မကြဘူးဒီလိုပိတ်တာလောက်ကတော့ဖြစ်တာပဲဒါကြောင့်ဒီဖုန်ကြီးက ကံရဲ့ကံရဲ့တတ္တိလိုက်နေပုံကိုနားလည်စမ်းပါ။ဟောတဘဝပြီးတော့နောက်တဘဝကြာပြန်တော့ရှေးကပြုတဲ့ကံဒီအကုန်လိုက်လာတာပဲ။သို့ပါတော့ဘုရားအလောင်းလို့လို့မှာဒါနပါရမီတွေတဘဝပြီးတော့တဘဝပြောင်းသွားပြီမယ်လို့စိတ်အစဉ်မှာကံရဲ့တတ္တိကလိုက်နေတော့ဒါနပါရမီတွေမပြောက်တော့ဘူး။ပြည့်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 လာတာပဲဝိသံသရာမင်းဘဝကြတော့ပါရမီပြည့်ပြီဖျက်ဖြစ်လောက်အခြေအနေရပြီ။အဲ့ဒါလိုအနေမျိုးန
ဒီအပယ်လေးပါဆိုတော့ပိဋ္ဌာဖြစ်ပေါ်ရန်ဒီပစ္စည်းတွေကဆွဲတယ်ဆွဲရမျိုးတွေပြောမတော်ဘူးဆွဲရမျိုးတွေကပိဋ္ဌာဖြစ်နိုင်ပါတယ်အဲဒီတပည့်တော်တွေတန်ရောစဉ်တွေကျောင်းတကာကျောင်းမှာတန်ရောစဉ်တွေဒီနားတွေပိဋ္ဌာဖြစ်နိုင်တယ်ဒီတော်တော်ကြောက်စရာကောင်းတယ်တော်တော်ကြောက်စရာကောင်းတယ်ဒီပိဋ္ဌာမဖြစ်တော့မှအကုသိုလ်လေးတွေကနည်းနည်းဘေးကကျန်းလာလို့ရှိရင်ကုသိုလ်အကျိုးပ
တခါတော့ငါဒီဒီတေဂါနိပါတေဂါနိဆိုလူတယောက်ကပေါ့လေဂရေညာဆိုချမ်းသာတယ်တတယောက်တယ်တယောက်ကလည်းပမိတယောက်တယ်ဂရေညာဆိုချမ်းသာသူတို့နှစ်ယောက်ပြေးစားလိုက်တာကိုယ်နဲ့ရံရှိပါဘူးတယောက်ဂရေညာဆိုဆိုပါတော့ဂရေ40ဆိုပါတော့တထဲဆိုရင်ဂရေ40ကတော့အ ਨੇ စုရှိရပါတယ်အဲ့ဒါနဲ့တို့ကုံနေကြမရှိဘူးဒါပေမဲ့ဘာမှမလုပ်တတ်ဘူးအလုပ်ကမိဘတွေကလည်းမလုပ်တတ်ခြင်းတွေပစီတသက်တော့တို့သားတို့သမီးတွေမဆင်းရဲဘူးနောက်တော့မိဘတွေကွယ်လွန်သွားတော့အပေါင်းအသင်းတွေကလာပြီးတောက်ကြပြီးစားကြပြီးပြောကြပြီးကစားကြပြီး
ตะเถ่ตาเบกก็บาได้ปิสิริกุญญ์นอกสักปีတော့ตอกจาได้ซาจาได้ปิ้วจาได้กะซาจาได้ตะเถ่ตะมี้เบกก็บาได้ปิสิริกุญญ์นอกสักเต็งตองนี้จะไม่ရှိဘူးตาเนี่ยตะมี้เปลี่ยนหมดเนี่ยยောက်ได้ยายาตัวต้องยันซาอีเต็งใหญ่เนี่ยบาได้มาเสียแท้นี้จะดะโลนี้ยาก็ไอ้นี่เสียลาปิ๊ดတော့ตะเมียตะสุก็ต่ายมิ้นนี่จ้ะเผ่ต่ายอ๋องกูทีเดินคนละกะหลุนเนี่ยปิ๊ดတော့อ่างัดหลุ ဒီလိုကချောက်ချောက်တတ်တတ်နဲ့တောင်းရန်စားမနေပါနဲ့တို့အဖွဲ့တဲ့လိုက်ပါသူလည်းပစ္စည်းကမရှိတော့ပစ္စည်းကလိုချင်နေပြီသူကဘာမှမလုပ်တတ်ဘူးဗျာဟိုတို့ခိုင်းတာလုပ်ပေါ့ကအဲခိုင်းတာတော့လုပ်မယ်ခေကောင်းပြီဆိုပြီးတော့အိမ်တဲ့အိမ်တို့တမရတိုက်ကြသူကမင်းဒီနေ့ကဆောင်လေလာရင်တော့မင်းဒီတုံးနေပါဒီတင်းလို့နေပါချကောင်းပြီလာရင်တင်းလို့နေချပါလေသူဒိဋ္ဌိနဲ့သူမလုပ်တတ်ဘူးဟိုက အိမ်တွင်းလဲဝင်ရောအိမ်ရှင်တွေကလို့ဟဲ့တမညာတမညာရေဆိုတော့ကိုလူတွေကဘာဟာကိုလက်ပတ်ပြီးတော့ပြေးလိုက်ကြတာကိုလူတွေမမိဘူးသူ့မိနေသူ့ကိုကြည့်နေအားတဲ့တမညာတယောက်တွေ့ပါဆိုတော့ဒီရှင်မင်းအားကိုတော့ကတော့ရှင်မင်းဆိုတာတတ်ဖို့ပဲကိုတမညာကဲ့သက်စေနတ်ခံကြတော့သူ့တတ်ဖို့ရင်တုတ်တန်ထုတ်သွားတယ်ထုတ်သွားတော့တတိပေါ်ကတော့ပြောပန်းနေကြဖြစ်တဲ့ဒီအမျိုးသမီးကကိုတော့ကဆိုတာအမျိုးသ
ไอ้ตัวตะมี้ก็ตู้ไอ้อะแท้บอกก็นี่จี้တော့เออหัวงัดหลุบล่ะโหตรงงัดแน่เปล่านี่แหละท่านเนี่ยเบลุขึ้นตาตรงเนี่ยตู้สงสารတော့ติถ้าเพียงตัดหลุสิยังไม่ตัดกินดีม่งกะเลเนี่ยดีเย็นเลยไต่จะบ่าอูเนาะจ้วยจะบ่าอูเนาะเนี่ยอยู่ตัดแม่ตู้เดียวกูตู้ก็ตะโซ่เล่ส่องไปพี่တော့ดาเล่ไปไล่ได้ตัดทันนี่เนาะไต่จะบ่าอูจ้วยจะบ่าอูตัวละฉิกขึ้นนี่ล่ะ ดันเนี่ยโหตัดเมลุลุดတော့သူမုတ်နဲ့ရေနဲ့ပြေးတာလို့ဒါဘယ်ကရတာလို့ဆိုတော့သူရှေးတော့ကသူနဲ့အတူတူပြောပါနေတယ်ပြီးတစားဆုံမဲ့လို့အညံ့စားဟုတ်ပါဘူးအမျိုးသမီးကပြေးတာဆိုတော့ကျေးဇူးတင်လိုက်တာရှေးတော့ကလည်းချက်လက်စားနဲ့ပို့ချက်လိုက်တာပြီလားသူကအဲ့ဒီအချိန်မှာရှင်မောကလန်ကဆုံးမကြွလာတယ်တတ်တော့မှာရှင်မောကလန်ကလည်းဒီအချိန်ရင်းလို့သူကြွတယ် อ่างามซ่าတော့ဘူးအရှင်မောကလန်မရှိတယ်စားလည်းငါပြေးမှာပါသူတည်တော့ဆိုပြီးတော့အမတန်ပရာတရားကြီးနဲ့ယုံကြည်နေတဲ့ရှင်မောကလန်လှူလိုက်ပါရောဟိုကလည်းပြီးတတ်ချလိုက်တာတတ်ချလိုက်တော့သူယုတ်ကစိုးဖြစ်တယ်ယုတ်ကစိုးဖြစ်ပြီမဲ့လို့ဘာသားကတယောက်แท้နဲ့တွေ့ရဲ့သူခုနကအမျိုးသမီးကိုသူကစိုးရုံရှိတယ်ယုတ်ကစိုးပေါ့ကနေပြီးတော့စိုးရနေတော့သူကြည်နေတယ် แต่คราวนั้นอมยุทธมิตรก็อุ้ยตู้อมีเนี่ยอุ้ยเนี่ยลาတော့ตะคาได้หม่องชะပြီးတော့သူခိုးတာပဲခိုးတော့ပါသွားရပါသွားတော့အမေလို့တဲ့သူကြံရေးသမီးပါသွားပြီအမေကလည်းနတ်ဒီမေးဘာဒီမေးမေးရှာသမီးကလည်းဟိုမှာယုတ်ကစိုးနဲ့ပြောလို့လူနဲ့လူနဲ့နတ်နဲ့ပြောနေတာကတော့ဒီဝတ္ထုတစ်ခုတစ်ခုပဲဘုန်းကြီးရှင်ပြတာတွေ့နေသေးတယ်ပြော ခွင့်ရတာနတ်ကလူသမီးခွင့်ရောနောက်တော့တော်တော်လေးကြာတော့ကိုဒီဝါရဲ့ပြန်ပို့ပါဦးအမင်းပြောနေလိမ့်မယ်ပြောတဲ့ဟိုကလည်းဒါနဲ့ဟိုကလည်းနတ်မေးဘာမင်းနဲ့သူ့ဘယ်လိုဟောတာကြတယ်ဆိုတော့ခုခေတ်လို့ဆိုဝိဇ္ဇာလည်းမင်းမှာပေါ့လေသူ့ဘယ်လိုဟောတာကြတယ်ဆိုတော့ဇေရုံအကြောင်းထဲမှာလာလိမ့်မယ်တွေ့လိမ့်မယ် ဆိုတော့အမေကဇေရုံကျောင်းထဲကြီးပြောတာပေးတာတည်းစီကြီးဆိုပြောနေတာနောက်ဇေရုံကျောင်းထဲတရားနာတဲ့ပွဲမှာသူတို့တစ်ယောက်ရောက်လာတယ်ရောက်လာတော့တစ်ယောက်ကတရားနာလို့တရားလည်းပြီးရောသူတို့သောတာပန်ဖြစ်သွားကြတယ်ဒီမှာပဲအမေနဲ့လည်းသွားပြီးတော့တွေ့ကြတယ်ဒီဆွေးလမ်းမှုဆွေးလမ်းမှုဆွေးလမ်းမှုဆိုတဲ့ဥစ္စာအကယ်၍များခုနကတထေသာလူမွဲကမဆွေးမလမ်းမဲ့နဲ့များရှင်မောကလန် หลุยะได้กุโดเนี่ยตาเตยอะแท่นัดดิโกตัดต่อมาอยู่ครูอะแท่นัดดิไม่ตัดไหนกูตู้ซ้วนล้ําหมู่จองดิหลุล้อกาจีเนี่ยนีนีบาบายกกะโซลาพี่တော့ဖြစ်ရတယ်ยกกะโซဖြစ်ပြီးတော့ซ้วนล้ําလို့ခုတ်ကိုကြီးတာပဲပြီးတော့ล้อกาจีဘုန်းကြီးကစမ်းကြဲပုံတွေကိုမြဲလို့ကာမတ္တတိလိုက်နေပုံတွေကိုဘုန်းကြီးကသိလို့ပရိနိဗ္ဗာန်စံသိအတိပါရမီပြည့်အောင်လားအကျိုးပေးနေပါတယ်လို့အဲ့ဒါလို့နားလည်လို့မို့ဘုန်းကြီးကဒ
ဒီကမ္မတတ္တိဟာဒီလိုပဲလိုက်နေပါတယ်လို့ဆိုတာဘုန်းကြီးကသိစေခြင်းတယ်နောက်ဒီကံနေဟာဘယ်လိုလုပ်အကျိုးပေးတဲ့တုံးလို့ဆိုတော့အချိန်ကမရဘူးဆုံးဆုံးကသွားရမယ်မနေ့ကလို့ဒါဆိုရင်တော့ဘုန်းကြီးကဆက်ဟောဖို့ပါပဲယခုတော့ဘုန်းကြီးရဲ့ကိုယ်တော်လေးတွေဆုံးကသွားရအောင်မယ်ဒါကြောင့်မို့လို့နဗ္ဗကာရဌာနာနိ ဗောဓိတာနိသမုနိနာနာနာပကာရဌာနာနိဗောဓိတာနိသမုနိနာအနန္တနယပဌာနဝန္တိအနန္တကောစရံဣဒ္ဓာယိအနန္တနယသမန္တပဌံကျမ်းတော်ကြီး၌မုနိနာမုနိထိုတင်ဖျားရှင်သည်နာနာပကာရဌာနာနိဟေတုအာရမဏစသည်များပြားအကြောင်းတရားတို့ကိုဗောဓိတာနိသဗ္ဗညုတာညွန်သောသဖြင့်ဥစွာကြနာတည်ပြီးမှလျှင် ညလာဝေနေတိစီတော်မူခဲ့လေသည်အနန္တကောစရံအဆုံးမရှိကုံအောင်ပြီးသည့်ညံတော်ဤသာကျဆာရဖြစ်တော်မူသောတံအနန္တမယပဋ္ဌာနံမြားမြောင်ပေါ်ရေနိဆုံးကြွယ်သာကြီးကျယ်မြင့်မော်ထောပဋ္ဌာန်းကျန်တော်ကြီးကိုဝုန်နေတသက်တခါကြုံခဲ့စွာဖြင့်ကြုံလာသည့်ကိုက်ဥဖြင့်တတ်၍နေချိုင်လာစွာရှိကိုကတော့ပါဤဖျား